မင်္ဂလာပါရှင်။၂၀၂၂ခုနှစ်အောင်လာ၂၆ရက်နေ့မှာစက်တင်ဘာလ၁ရက်နေ့တွင်မြန်မာတပ်ကရေ1300ဝါရှစ်၄ခုနှင့်တော်တလင်းလာစံတရက်မှာ9ရက်နေ့တွင်ဖြစ်ပေါ်နိုင်တဲ့စိုက်ပျိုးရေးမှုလေဝသချိန်နှင့်ခန့်မှန်းချက်များကိုနေပြည်တော်မိုးလေဝသနှင့်ဆက်လာပြီးတာညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ရှင်။မင်္ဂလာပင်လယ်ော်ချင်းဒီမှာမင်္ဂလာပင်လယ်ော်မှာလေပြင်းအနှံ့ယုံ
ကပ်ပလီပင်လေးပြင်းနေမင်္ဂလာပင်လေးတို့မှာအာနေငယ်မှာအာတင်တင်ရှိနိုင်ပါတယ်မိုးရွာသွန်းနိုင်မှုခြေနေခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကျကျမှာနေရာစစ်စစ်နေချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနဲ့ပြမိုးတချုံရွာပါမယ်အမြင့်ဆုံးမူချိန်ချင်းနေခံမှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ကချင်ပြည်နယ်တို့မှာ 97 ဒီဂရီဖာရန်ဟိုက်မှာ 98 ဒီဂရီဖာရန်ဟိုက်အတွင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေးပိုင်းရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ 87 ဒီဂရီဖာရန်ဟိုက်မှာ 90 ဒီဂရီဖာရန်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ 80 ဒီဂရီဖာရန်ဟိုက်မှာ 80 ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်အနိုင်ဆုံးမူချိန်အခြေအနေခံမှန်းချက်မှာချင်းပြည်နယ်မှာ 56 ဒီဂရီဖာရန်ဟိုက်ခန့်ရှမ်းပြည်နယ်ရှေးပိုင်းနဲ့တောင်ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ 60 ဒီဂရီဖာရန်ဟိုက်မှာ 80 ဒီဂရီဖာရန်ဟိုက်အတွင်းနဲ့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ 87 ဒီဂရီဖာရန်ဟိုက်မှာ 80 ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်နေရုဆိုတိုင်းစာအခြေအနေခံမှန်းချက်မှာကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ89ရာခိုင်နှုန်းမှ99ရာခိုင်နှုန်းအတွင်းနဲ့ကျန်းတိုင်းဒေသကြီးနယ်ပြည်နယ်များမှာ86ရာခိုင်နှုန်းမှ86ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်ပင်ခွင့်ရေငွေပြောင်းအောင်အခြေအနေခံမှန်းချက်မှာချင်းပြည်နယ်ရခိုင်ပြည်နယ်ဧရာဝတီတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ17မီလီမီတာမှ22မီလီမီတာအတွင်းနဲ့ကျန်းတိုင်းဒေသကြီးနယ်ပြည်နယ်များမှာ23မီလီမီတာမှ34မီလီမီတာအတွင်းရှိနိုင်ပါတယ်ရေစူလာအောင်ရေချင်းနေခံမှန်းချက်အနေနဲ့ကတော့မန္တလေးတိုင်းဒေသကြီးနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းတို့မှာ6တွဲချင်းနေမကွေးတိုင်းဒေသကြီးမှာဆိုးဆိုးချင်းနေနဲ့ကျန်းတိုင်းဒေသကြီးနယ်ပြည်နယ်များမှာပြည့်ဝခြေနေမှာရှိနိုင်ပါတယ်စိုက်ပျိုးရေးမိုးလေဝသခြေနေခံမှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူပေါင်းကိုစိတ်နှပြကျန်းမှာချမ်းသာကြပါစေရှင်